ဆက်ပြီးတော့ဒုတိယအနေနဲ့ကျုပ်ဆိုမယ်ကဗျာကျုပ်ဆိုမယ်ညီလေးကကိုရင်ဖြစ်ပါတယ်ကိုရင်စင်မျိုးကြောက်ပါကျွန်တော်နာမည်ကကိုရင်နိုင်ရဲမှာကျွန်တော်အားလုံးကိုကျေးဇူးတင်ပါတယ်ဒီပွဲကိုကြားလာပြီးဆိုတဲ့အပွဲစဉ်မီးတဲ့လူအားလုံးကိုလည်းသူပဲကျေးဇူးတင်ရှိပါတယ်ပွဲကိုလာရောက်တဲ့လူအားလုံးကိုလည်းအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်ယူတဲ့ကဗျာလေးကတာမီလို့အတွက်ကြိုးစားလို့ပါဆရာကြီးမြတ်တို့ကိုရေးထားပါတယ်ဒီနေ့ဒီချိန်မှာဖြစ်နေတဲ့တိုင်းပြည်ရဲ့အခြေအနေနဲ့တက်ဆိုင်တယ်လို့တိုက်ဆိုင်တယ်လို့ယူဆပြီးကျွန်တော်ဒီကဗျာလေးကိုရေးတာဖြစ်ပါတယ်ကဗျာရဲ့အသေးပေကအရင်ပဲရွှေ့ရှင်းနေတော့ကျွန်တော်ရှင်းပြတော့ပါဘူးရှင်းပြဖို့လည်းသိမတက်လို့ပါဆရာမြတ်တို့ရဲ့ကဗျာတို့လည်းကျွန်တော်ကြည့်ဆိုပါမယ်ကဗျာနာမည်ကတာမီလို့အတွက်ကြိုးစားစုပါဟာတာလင်းတော်သူမတော်ခုလူတော်ထင်မှာလို့မြန်မာကိုဘယ်ခါဆယ်၍ရမလဲကြွားရင်နှစ်နှစ်မဝါရင်ညတိနိတိရဲ့နေပါတို့မြန်မာကိုဘယ်ခါဆယ်၍ရမလဲအကောင်းဆိုးထင်ဆိုးကောင်းထင်နဲ့အထင်လွဲပါတို့မြန်မာကိုဘယ်ခါဆယ်၍ရမလဲသူ့ကိုငါညှို့ငါသူညှို့နဲ့အညှို့ကြီးပါတို့မြန်မာကိုဘယ်ခါဆယ်၍ရမလဲညီး၍မပြီးညူမပြီးဘူးအပြီးတကာလုံနိုင်ပါမတော်ရာရောက်လိမ့်နောက်မဖို့တို့ကြထကြမြန်မာတို့တာမီတို့အတွက်စူးစမ်းစုဖြစ်ပါတယ်ဆရာကြီးတို့ကလည်း